ရှမ်းပြည်နယ်အရှိပိုင်းကျိုင်းတုံမြို့နယ်ကစောင့်ကြည့်လူနာတဦးအသက်ရှူလမ်းကြောင်းဆိုင်ရာရောဂါတွေနဲ့မတ်လ18ရက်ကသေဆုံးခဲ့ပြီးသူ့ရဲ့ဓာတ်ခွဲနမူနာကိုရန်ကုန်ကအမျိုးသားကျန်းမာရေးဓာတ်ခွဲစစ်ဆေးတဲ့ဌာနကိုပေးပို့စစ်ဆေးဖို့လုပ်နေတယ်လို့ရှမ်းပြည်နယ်အရှိပိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနကသိရပါဗျ။စောင့်ကြည့်လူနာအမျိုးသားဟာရင်ကျက်ရောဂါရှိလို့ကျိုင်းတုံဆေးရုံမှာတိကျခွဲပြီးကုသပေးနေတဲ့သူဖြစ်ပါတယ်။ရှမ်းပြည်နယ်အရှိပိုင်းမှာကျိုင်းတုံတချီလိတ်မိုင်းခတ်မိုင်းယောင်ဒေသတွေကနေ COVID-19 စောင့်ကြည့်တန်တရာလူနာ5ဦးရှိခဲ့ပြီးတော့ကျိုင်းတုံကသေဆုံးခဲ့တဲ့လူနာနဲ့မိုင်းယောင်ကစောင့်ကြည့်လူနာတွေရဲ့ဓာတ်ခွဲနမူနာတွေကိုဓာတ်ခွဲစစ်ဆေးဖို့စီစဉ်နေပြီးကျန်တဲ့လူနာ3ဦးရဲ့ဓာတ်ခွဲစစ်ဆေးချက်ကတော့ရောဂါပိုးမရှိ negative ဖြစ်တယ်လို့ရလဒ်တွေထွက်ခဲ့ကြောင်းပြောပြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတီဝဲမြို့နယ်မှာလည်း COVID-19 တန်တရာအဖြစ်အမျိုးသားတဦးကိုတွေ့ရှိခဲ့ပြီးသူ့ကိုစောင့်ကြည့်လူနာအဖြစ်သတ်မှတ်လိုက်ကြောင်းရှမ်းပြည်နယ်မြောက်ပိုင်းကပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာတင်မောင်ညွန့်ကပြောပါရရှင်။